မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလာပြည်သာညွှန်ကြားမှုစည်းထာနာမှာ2022ခုနှစ်မေလ23ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းတွေများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုက်ခွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ33ဒီဂရီဆယ်စီယပ်67ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းယူရရှိတဲ့ပုံအရာကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတင်တင်တင်မှတင်ထူထပ်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအလဲပိုင်းနဲ့မြို့ဝကျွန်းပေါ်ဒေသတွေမှာတင်ထူထပ်နေပြီးကြံဒေသတွေမှာတင်တင်တင်မှတင်ထူထပ်နေတာကိုတွေ့ရပါဗျ။မင်္ဂလာပင်လယ်ရောအချိန်တွေကတော့ကပလီပင်လယ်ပင်မင်္ဂလာပင်လယ်ရောတောင်ပိုင်းနဲ့အရှေ့လေပိုင်းတို့မှာမုတ်တုံလေအားလုံးကောင်းနေပြီးကျမင်္ဂလာပင်လယ်ော်မှာတင်ရင်တင့်တင့်မှာတင်ထူထပ်နေပါဗျ။မြမပင်လယ်ပင်မှာမြမကောင်းတဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာရံဖန်ရံခါမိုးတက်လေပင်များကြာရောက်ပြီးလှန့်ကြည့်ပါမယ်။မိုးတက်လေပင်ကြစဉ်ရေပင်ပြင်ပင်လေးဟာတနအီကိုမိုင်40အထိတက်ခတ်နိုင်ပါတယ်။လှိုင်းမြမမြမကောင်းတဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ6ပေမှ12ပေခန့်ရှိနိုင်ပါတယ်။တို့ဖြစ်ပါ၏။ပြည်ရင်းလေကြောင့်ပြန်တန်းရေးမြမကောင်းတဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့ရှိကန်ဒီကန်ဝေငါးဖန်းရေရင်များတင်မောများအနေဖြင့်လဲကြိုတင်သတိပြုရှောင်ရှားနိုင်မှရန်အတိပေးနှိုးဆော်ရပါတယ်။မနက်ပြန်မွန်တဲ့ချိန်ထိခတ်မှန်းချက်များအနေနဲ့ကတော့ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြစကိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းဒေသကြီးအောက်ပိုင်းနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျမိုးထစ်ချုံရွာပြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒေသအလိုက်နဲ့ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတော်အိုက်တို့မနက်ဖြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ပြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးအထင်းထင်းထချုံရွာပါမယ်အနေဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ပြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနေဆုံးပူချိန်မှာ28ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့နေပြီးတော့စကိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ